မင်္ဂလာပါများဒီနေ့မှာတော့ကျွန်တော်မွန်လုံကင်းနိုင်ရေသက်ပေါင်းနှစ်ကိုဆောမေဆွေတွေအတွက်ကျွန်တော်တင်ပြပေးသွားမှာဖြစ်ပါတယ်ရှက်ကဗီဒီယိုမှာကျွန်တော်မွန်လုံကင်းနိုင်ရေသက်ပေါင်းတစ်ပေါ့နော်ကျွန်တော်20တိကျွန်တော်ရေသက်ပေးပြီးဒီဗီဒီယိုမှာကျတော့ကျွန်တော်21ကနေ40တိကျွန်တော်ရေပြပေးသွားမှာဖြစ်ပါတယ်ဟောပြီးဆောမေဆွေတွေကြည့်လိုက်ကြရအောင်နော်ကျွန်တော်ပထမဆုံးကပါချွမောဟာပါချွမောဟာ21ပေါ့နော်ပါချွမောဟာ21ပါချွမောဟာ21ပေါ့နော်ကျွန်တော်နောက်နစနစ်ကပါချူပါပါချူပါပါချူပါနစနစ်ပေါ့နော်ပါချူပါနစနစ်နစတောင်းကပါချူပေါပါချူပေါနစတောင်းပေါ့နော်ပါချူပေါနစတောင်းနောက်ပြီးတော့ကျွန်တော်တို့ပါချူပွန်ပါချူပွန်ပါချူပွန်ဆိုရင်နစလေပေါ့နော်ကျွန်တော်နောက်ခုကပါဆွန်ပါချူဆွန်ပေါ့နော်ပါချူဆွန်နစငါပါချူဆွန်95ကျောင်းပိုင်ဆွန်နဲ့ခေါ်ကြတယ်ဗောနော်အတူတူပဲဒီကုပါချူဆွန်ဆိုရင်လည်း95ပဲဗောနော်ဟောပြီးကျောင်းနောက်တစ်ခုသွားရအောင်နောက်တစ်ခုကကျောင်းတို့ပါချူကราวပါချူကราวပါချူကราว96ဗောနော်နောက်တစ်ခုကပါချူဟပေါပါချူဟပေါ98ပါချူဟပေါ98ဗောနော်ပါချူဟจามပါချူဟจาม98ပါချူဟจามပါချူဟจาม98ဗောနော်နောက်တစ်ခုကကျောင်းတို့ပါချူจิပါချူဟချိပါချူဟချိနစကောပဲနော်နောက်ခုကကျွန်တော်ပေါ့ချူပေါ့ချူပေါ့ချူဆိုရင်30ပဲနော်ဟောပြီးကျွန်တော်နောက်31ကိုဆက်သွားမယ်31ကပေါ့ချူမောပေါ့ချူမော31ပဲနော်ပေါ့ချူမော31နောက်ခုကပေါ့ချူဘာပေါ့ချူဘာပေါ့ချူဘာ32ပဲနော်ပေါ့ချူဘာ32ပေါ့ချူပေါ့ပေါ့ချူပေါ့32ပေါ့ချူပေါ့ต้องเสตอมะเนาะปั่วจุปอนปั่วจุปอนต้องเสเลปั่วจุปอนต้องเสเลบะเนาะนั่นคือกะปั่วจุซอนปั่วซอนต้องสงาปั่วซอนต้องสงาบะเนาะฮอบิจานะตั่วนั่นคือตะตั่วยานั่นคือกะจาวปั่วจุกราวปั่วจุกราวต้องสะฉาวบะเนาะปั่วจุกราวต้องสะฉาวปั่วจุฮโปต้องสะคุเนปั่วจุฮโปต้องสุเนบะเนาะปั่วจุฮจามปั่วจุฮจามต้องสะชิดปั่วจึ๊ดต้องสะโกนะปั่วจึ๊ดต้องสะโกปอนจูลิแซ่เนาะปอนจูลิแซ่โอเคจ้ะนอกถ้าวิดีโอมาจ้ะเนาะจ้ะดูที่ลิสต์เตกันนี่จ้ะ60ที่จ้ะเราหยิบไปตัวมันဖြစ်ပါတယ်จ้ะมิสวยดิที่วิดีโอมาจ้ะเนาะจ้ะตะละเวส่งตะละပါတယ်จ้ะมิสวยดิเล่นหลานลงอย่ามาซื้อลูกจ้ะสมังกังตามไปပါတယ်อารมณ์นอกเสร็จပါတယ်บายๆเนาะ